ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျာကျွန်တော်ပရိသတ်ကြီးအားလုံးကျွန်တော် channel လေးမှာတစ်ခါပြန်လည်ကြိုဆိုလိုက်ပါတယ်ဗျာကျွန်တော်ရဲ့ဒီ multi train ဆိုတဲ့ YouTube channel လေးမှာဆိုရင်ကျွန်တော်တို့အိမ်မှာနေတင်တော်တဲ့လက်စစ်ပစ္စည်းတွေကိုဘယ်လိုပြင်ရမလဲဆင်ရမလဲဆိုတော့နီလန်နဲ့ကျွန်တော်လက်စစ်နဲ့ပတ်သက်တဲ့ဘုဒ္ဓလာကျွန်တော်ပြပြပေးနေတာပေါ့နော်အများအပြည့်အထူးသဖြင့်တော့ကျွန်တော်တို့အိမ်မှာရှိတဲ့လက်စစ်ပစ္စည်းတွေကိုအသုံးချပြီးတော့ကျွန်တော်တို့အသုံးဝင်တဲ့ပစ္စည်းလေးအဖြစ်ဘယ်လိုအသုံးပြုလဲဆိုတဲ့နီလန်လေးကောင်းလေးကျွန်တော်ပြပြမျှဝေပေးနေဖြစ်ပါတယ်ဗျာကျွန်တော် channel ထဲမှာဆွေးနွေးတဲ့ကောင်းတဲ့ video တွေနီလန်တွေကိုကျွန်တော်အများကြီးတင်ပေးခဲ့ပြီးဖြစ်တယ်ပေါ့နော်အဲ့ဒီ video တွေကျွန်တော်ဒီမှာပြထားတဲ့ playlist တွေ9ခုတွေကနေတစ်ချက်လောက်မိမိနှစ်သက်တဲ့စိတ်ဝင်စားတဲ့ video တွေတစ်ချက်လောက်တော့ပြန်လဲကြည့်ရှုအားပေးနိုင်ပါတယ်ဗျဟုတ်ပြီကျွန်တော်ဒီနေ့မှာကြာတော့ကျွန်တော်တို့လက်ကင်ပန်ကာလေးပေါ့နော်ဒီလက်ကင်ပန်ကာလေးတစ်ခုကိုကျွန်တော်တို့အိမ်မှာပဲအလွယ်တကူဘယ်လိုပြုလုပ်ရမလဲဆိုတဲ့နည်းလမ်းလေးကျွန်တော်ပြောပြမျှဝေပေးသွားမှာဖြစ်တယ်ဟုတ်ပြီအဲ့ဒါကျွန်တော်ဒီနေ့ video စလိုက်ကြတာဒီမှာလိုအပ်တဲ့ပစ္စည်းတွေကကျွန်တော်ဒီမှာတင်ထားပါပြီပေါ့နော်ဒီမှာဒီပန်ကာလေးဒါကကြာကျွန်တော်တို့ USB ပေါ့နော်ကျွန်တော် power bank နဲ့ထိုးသုံးရတဲ့ပြီးတော့ဖုန်းနဲ့ထိုးသုံးရတဲ့ပန်ကာလေးပေါ့နော်အဲ့ပန်ကာမှာပါတဲ့ပန်ကာအရွက်လေးပေါ့နော်သူ့ရဲ့မော်တာကကြတော့ရေရှည်သုံးတဲ့ခါကျပူပြီးတော့လောင်သွားတာမျိုးကျွန်တော်တွေ့ရတယ်ပေါ့နော်ကျွန်တော်သုံးတဲ့ပန်ကာမော်တာလေးကတော့လောင်သွားပြီကျွန်တော်ဒီမှာပန်ကာရွက်လေးပဲကျန်တယ်ဒီပန်ကာရွက်လေးကိုပြန်သုံးချမယ်ပေါ့နော်ပြီးတော့နောက်တစ်ခုဒီမှာဒါက 3.7 volt lithium ion တက်ခဲလေးပေါ့နော်ပြီးတော့ဒီမှာအဖွင့်ပိတ် cloud ဖွင့်ပိတ် cloud အသေးစားလေးပေါ့နော် mini cloud လေးလုပ်မယ်ကျွန်တော်ဒီမှာကျတော့ဒါက battery အားသွင်းဖို့ Type C အားသွင်းကန်လေးနောက်တစ်ခုလိုအပ်တာကျတော့ဒီကောင်လေးပေါ့နော်ဒီကောင်ကကျတော့ကျွန်တော်တို့voltage ကို step up လုပ်ပြီးတဲ့ voltage ပေါ့နော်ကျွန်တော်ကဒီတက်ခဲက3.7 volt ပဲရှိရပါတော့ဒီကတ်လေးသုံးပြီးတော့ကျွန်တော်12 volt ဒါမှမဟုတ်9 volt မြင်လို့ရတယ်ပေါ့နော်ဒီနောက်မှာရေးထားတယ်ဒီမှာသူမြင်လို့ရတဲ့ voltage ပေါ့နော်5 volt ကနေပြီးတော့12 volt ထိကိုမြင်လို့ရတယ်ပေါ့နော်ကျွန်တော်ဒီကောင်ကိုဒီတက်ခဲလေးကနေပြီးတော့ကျွန်တော်12 volt အဖြစ်မြင့်သုံးပြီးတော့ကျွန်တော်ဒီမော်တာလေးကိုမောင်းမယ်ဒီမော်တာလေးပေါ့နော်ဒီမော်တာလေးကကြာလာကျွန်တော်ဒါ outset အရင်တော့ခေါ်တဲ့ outset ပေါ့နော် DVD set တွေမှာပါတဲ့ဒီမော်တာလေးပေါ့နော်ဒီကောင်လေးက12 volt လောက်ထိမောင်းလို့ရတယ်အဲ့ကောင်လေးလိုအပ်တယ်ပေါ့နော်ဒီပစ္စည်းလေးရှိရင်ဒီပစ္စည်းလေးတွေရှိရင်ကျွန်တော်ဒီလုပ်မဲ့လက်ကင်ပန်ကာလေးအလွယ်တကူလုပ်လို့ရဖြစ်ပါတယ်ဗျဟုတ်ပြီကျွန်တော်ပထမအဆုံးအနေနဲ့ကြာတော့ကျွန်တော်ဒီကောင်လေးအဆက်သွယ်ပေါ့နော်ဒီမှာပုံလေးတစ်ချက်ဆွဲပြီးရှင်းပြပေးမယ်ဟုတ်ပြီဒီမှာကျွန်တော်ကဒီမှာဘောပင်ကနှင်းကုန်နေနှင်းကုန်နေတဲ့ဆွဲလို့မရဘူးဟုတ်ပြီဒီမှာကျွန်တော်နှင်းကုန်လို့ပေါ့နော်ကျွန်တော် tablet လေးနဲ့ဆွဲပြပေးမယ်ကြွားရတယ်လို့တော့မထင်စေချင်ဘူးပေါ့နော်ဟုတ်ပြီကျွန်တော်ပထမဆုံးအနေနဲ့ကြာမော်တာလေးယူဆွဲလိုက်မယ်ပန်ကာမော်တာလေးပေါ့နော်ဒီပန်ကာမော်တာလေးမှာပြောမယ်ဆိုရင်တော့အပေါင်းနှုတ်ရှိတယ်ပေါ့နော်အနှုတ်အပေါင်းကိုကျွန်တော်တက်ခဲမှာသူကအပေါင်းနှုတ်ချိတ်လေအနှုတ်အပေါင်းနှုတ်ချိတ်လေအနှုတ်ပေါင်းချိတ်လေရတာပေါ့နော်အနီကိုကျွန်တော်ပုံမှန်အပေါင်းလို့တတ်မှတ်လိုက်တယ်ပေါ့နော်ဒီတက်ခဲနဲ့တွားချိတ်တဲ့အခါကျရင်သူက forward နဲ့ reverse ရှိတယ်အပေါင်းအနှုတ်ကိုကျွန်တော်အနီကိုအပေါင်းထားပြီးတော့အနှုတ်ကိုအနီကိုအပေါင်းထားပြီးတော့ကျွန်တော်တို့ဘက်ထရီမှာချိတ်လိုက်တဲ့အခါကျရင်သူကမော်တာဒီလိုလဲမယ်ပေါ့နော်ညာဘက်ကိုလဲမယ်နိုင်လက်တန်တိုင်းနေလိမ့်မယ်နော်နိုင်လက်တန်တိုင်းလဲမယ်တကယ်လို့ဒီအနီဘက်ကိုအနှုတ်ကျွေးလိုက်မယ်ဒီအမဲဘက်အပေါင်းကျွေးလိုက်မယ်ဆိုရင်သူကနိုင်လက်တန်ပြောင်းမြန်ပေါ့နော်ဒီလိုပြောင်းမြန်ပြန်လဲလိမ့်မယ်နော်အဲ့တော့ကျွန်တော်ဒီမှာကျွန်တော်တက်မဲ့ပန်ကာမှာမူတည်တယ်ပေါ့နော်ပန်ကာကကျွန်တော်က clockwise နိုင်လက်တန်အတိုင်းလဲမှဒါလင်းလေးရမှာဖြစ်တယ်ပေါ့နော်အဲ့တော့အနီဘက်ကိုအပေါင်းပေးမှဒါလင်းသူကဒီလိုလဲမှာပေါ့နော်ဒီလိုဖြစ်တဲ့အခါကျကျွန်တော်လေကအရှိကိုမလာဘူးပေါ့နော်အဲ့တော့ direction မှားနေဆိုရင်ကျွန်တော်ဒီ motor ရဲ့အပေါင်းတို့ကိုတစ်ချက်လောက်ပြန်ပြောင်းမှုချိတ်ပေးပါဗျပြီးဒီမှာဒါပန်ကာရွက်လေးပေါ့နော်ပန်ကာရွက်လေးမှာသူ့ရဲ့ခြေထောက်ကအနှုတ်နဲ့အပေါင်းနဲ့ဒီလိုလေးရှိပဲပေါ့နော်ဒီမှာ 3.7 တက်ခဲတစ်လုံးရှိရပေါ့နော်အဲ့ဂျားမှာကျွန်တော်တို့ကဒီ 3.7 ကနေပြီးတော့မှကျွန်တော်ဒီကောင်ကိုမြင့်ပေးမယ်ပေါ့နော်12ဖို့ပြောင်းပေးမယ်ကတ်လေးတစ်ခါရှိအောင်မယ်အဲကြောင့်12ဖို့ပြောင်းပေးမယ်ကတ်လေးပေါ့နော်12ဖို့ပြောင်းပေးမယ်ကတ်လေးရှိတယ်ဒီ12ဖို့ပြောင်းပေးတဲ့ကတ်လေးမှာလည်းဒီဘက်ကအရှိတယ်ပေါ့နော်ဒီဘက်မှာin ဆိုပြီးတော့အနှုတ်ပေါင်းရှိတယ်အောက်ဆိုပြီးတော့လည်းအနှုတ်ပေါင်းရှိတယ်ပေါ့နော်အဲ့တော့ဒီ in ဆိုတဲ့ဘက်ကိုကြာတော့ကျွန်တော်ဒါဘက်ထရီရလာပြီးတော့ဝင်ပေးအောင်ပေါ့နော်ဒီအောက်ဆိုတဲ့ဒီဘက်ချမ်းကြာတော့ကျွန်တော်ဒါဟိုဘက်ကိုပန်ကာစီကိုတွားပေးရမှာပေါ့နော်ဟုတ်ပြီဒီ 3.7 battery ပေါ့နော် 3.7 battery ကနေပြီးတော့ကျွန်တော်ဒီမှာဒီဘက်ကအနှုတ်လို့ထားလိုက်မယ်ဒီဘက်ကအပေါင်းပေါ့နော်အပေါင်းကနေပြီးတော့လည်းဒီလိုလာပြီးတော့ဒီ12ဖို့ပြောင်းပြီးကတ်လေးစီဝင်လိုက်တယ်ပေါ့နော်နောက်ပြီးတော့မှဒီဘက်ကအပေါင်းကဒီကိုသွားမယ်ဒီဘက်ကအနှုတ်ကဒီကိုသွားမယ်โอเคเนาะဒါဆိုရင်ကျွန်တော်တို့โอเคဒါဆိုရင်ကျွန်တော်တို့ဒီကတ်လေးနဲ့ဒီစင်တာလည်းပြီးသွားပြီပေါ့နော်ဟုတ်ပြီအဲ့ဒီမှာကျွန်တော်အားသွင်းတဲ့ဟာနဲ့ခလုတ်ဟိုခါထပ်ပြီးတော့တက်ပြရပါတော့3.7 ပိုအားသွင်းတဲ့ကတ်ကားကြတော့ကျွန်တော်လွယ်လွယ်ကူကူပဲပေါ့နော်ကျွန်တော်ဒီ 3.7 ရဲ့ဒီစီသွားတဲ့ဒီနားပေါ့နော်ဒီနားနေတစယူလိုက်မယ်
ဒီဘန်ပေါင်းအနှုတ်တစားယူလိုက်တယ်ပြီးတော့ဒီဘက်အပေါင်းကနေပြီးတော့တစားတစ်ခါဒီမှာထပ်ယူလိုက်တယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်ဒီမှာဒါကဘက်ထရီအားသွင်းတဲ့ကတ်လေးပေါ့နော်ဘက်ထရီအားသွင်းတဲ့ကတ်လေးဒါတိုက်စီကတ်လေးပေါ့နော်ဒါဘက်ထရီအားသွင်းတဲ့ကတ်လေးမှာလည်းသူကဒီဘက်ထရီအားသွင်းတဲ့ကတ်လေးမှာလည်းဒီမှာအနှုတ်ရှိရဲ့အပေါင်းရှိရောနော်အဲ့တော့ဒီ B အနှုတ် B- B+ ဆိုတဲ့နေရာလေးမှာဒီကောင်သွားချိန်ပြလိုက်မယ်အဲ့ဒါဆိုရင်ဒီကတ်လေးကိုဒီညာချိန်ပြလိုက်မယ်ဆိုရင်ဒါဘက်ထရီအားသွင်းလို့ရပြီပေါ့နော်အဆုံးအနေနဲ့ကျွန်တော်ခလုတ်လေးတစ်ခုကိုထည့်ဖို့ပဲရှိရမယ်ခလုတ်လေးတစ်ခုဘယ်နားမှာထည့်မှာလဲဆိုတော့ကျွန်တော်ဒီနားမှာဖြတ်ထည့်ပေးရလိမ့်မယ်ဒီ 3.7 volt ကနေပြီးတော့ဒီ12 volt ကတ်ကိုသွားတဲ့လမ်းကြောင်းပေါ့နော်ဒီအနီမှာပဲဖြစ်ဖြစ်အပြမှာပဲဖြစ်ဖြစ်နားမှာခလုတ်လေးတစ်ခုကိုကျွန်တော်ဖြတ်ပြီးထည့်ပေးလို့ရတယ်ကျွန်တော်တို့ဒီမှာအနီချောင်းလေးမှာကျွန်တော်ခလုတ်လေးကိုဖြတ်ထည့်ပေးလိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်အဖွင့်ပိတ်လုပ်မယ်ခလုတ်လေးတစ်ခုကိုရသွားပြီပေါ့နော်โอเคเนาะဒီလောက်ဒါဆိုရင်ကျွန်တော်တို့ဒီနေ့လုပ်တဲ့ဒီ circuit drawing လေးကပြီးသွားပြီပေါ့เนาะကျွန်တော်လုပ်တာတော့ဘာမှမခက်ခဲဘူးပေါ့เนาะကျွန်တော်ဒါလေးနားလည်အကုန်လုံးလူတိုင်းလုပ်လို့ရတယ်ဟုတ်ပြီဒီမှာတော့ဒါဆိုရင်ကျွန်တော်ပြန်ရှင်းပြမယ်ပေါ့เนาะပြန်ရှင်းပြမယ်ဆိုရင်ဘယ်လိုသွားမလဲဆိုတော့ကျွန်တော်ဒီမှာဒီတိုက်စီအားသွင်းကတ်လေးကစရှင်းမယ်ပေါ့เนาะဒီကောင်လေးကအားသွင်းမယ်ဒီကောင်ဘယ်လိုအားသွင်းမလဲဆိုတော့ဘက်ထရီအားသွင်းမယ်အဲ့တော့ဘက်ထရီရဲ့အနှုတ်ကနေတကြိုယူထားတယ်ဘက်ထရီရဲ့အပေါင်းကနေပြီးတော့တကြိုယူထားတယ်ဒါအားသွင်းဖို့ဟုတ်တယ်เนาะပြီးပါအဲ့တော့ 3.7 volt တက်ခဲကနေပြီးတော့မှ12 volt 12 volt ပြောင်းပေးမဲ့ကတ်လေးကိုအနှုတ်တကြိုသွားထားတယ်အပေါင်းကြိုးသွားထားတယ်ပေါ့เนาะအဲ့တော့သွားတဲ့လမ်းမှာအပေါင်းကြိုးကြားလေးမှာခလုတ်တစ်ခုထားလိုက်ပေါ့เนาะခလုတ်တစ်ခုကိုအပွင့်ပိတ်လို့ကိုထားလိုက်တယ်အဲ့တော့ဒီ12 volt ပြောင်းတဲ့ကတ်ကနေပြီးတော့မှကျွန်တော်တို့ဘက်ထရီရဲ့ကျွန်တော်12 volt ပြောင်းထားတဲ့ကတ်ကအထွက်ကနေပြီးတော့မှကျွန်တော်ပန်ကာရဲ့အပေါင်းနှုတ်နှစ်ဆကိုတွားလိုက်တယ်ပေါ့เนาะတွားလိုက်တယ်အဲ့တော့ကျွန်တော်ကပန်ကာဖွင့်ချင်တဲ့အခါကျရင်ဒီကလုတ်ကိုဖွင့်မှရမှာပေါ့เนาะဒီကလုတ်ကိုဖွင့်လိုက်တဲ့အခါကျရင်ဒီနှစ်ခုက connection ရှိသွားမယ်အခါကျရင်12 volt ရပြီးတော့ပန်ကာလဲမယ်ပေါ့เนาะဒီကလုတ်ပိတ်လိုက်တဲ့အခါကျရင်ဒီကောင်က12 volt မရတော့ဘူးပေါ့เนาะအခါကျရင်ပန်ကာပိတ်သွားလိမ့်မယ်ဟုတ်ပြီเนาะဒီကလုတ်ကိုဒီမှာသွားထားလို့မရအောင်เนาะဒီကလုတ်ကဒီ12 volt ပြောင်းပြီးတဲ့ကတ်ကိုမရောက်ခင်မှာဒီကလုတ်ကိုထားပေးရမယ်ဒီကလုတ်ကိုဒီမှာသွားထားလိုက်တဲ့အခါကျရင်ဒီကောင်က12 volt ပြောင်းပေးတဲ့ကတ်ကိုပါဝါဓာတ်ရောက်တာဖြစ်တဲ့အတွက်ကိုအမြဲတမ်းဒီကတ်ကအလုံးလုံးနေပြီးတော့ဒီဘက်ထရီအားကုန်သွားမှာဖြစ်ပါတယ်ဗျာเนาะအဲကြောင့်မလို့ဒီကလုတ်လေးကိုဒီနားလေးမှာဖြတ်ပြီးတော့ထည့်ပေးရမှာဖြစ်တယ်ဟုတ်ပြီကျွန်တော်ဂျားထဲမှာကျွန်တော်ခင်းစော်တဲ့အဆင့်လေးတွေကဂျာဘာမှခက်ခဲမဟုတ်ဘူးဆိုတော့ဗောနော်ကျွန်တော်အသေးစိတ်ခဲဆိုတဲ့ဟာမပြတော့ဘူးအဲ့တော့ကျွန်တော်ဒီလိုမျိုးအကျိုးအဆက်အသွယ်လေးကိုတစ်ချက်လောက်ကြည်ရင်းနဲ့ရှင်းရှင်းလင်းလင်းကြည့်ပြီးတော့နားလည်သွားမယ်ဆိုရင်ကျွန်တော်လုံးတလို့မျိုးပေါ့လိုက်လုံနိုင်မှာဖြစ်ပါတယ်ဗောနော်ကျွန်တော်ဒီပိုက်လုံးပေါ့နော်ဒီပိုက်လုံးကိုကျွန်တော်လွှားနေဒီအလဲကနေနှစ်ချမ်းခွဲရအောင်နော်အလဲကနှစ်ချမ်းခွဲပြီးဒီအပေါ်ပိုင်းကိုဖြတ်ထုတ်လိုက်တယ်ဒီအောက်ပိုင်းအပူပေးပြီးတော့ဒီမှာကျွန်တော်ပြလိုက်တာဗောနော်ဒီလိုလေးပြလေးရအောင်လုပ်လိုက်တယ်အဲ့ဒီအနေနဲ့ကျွန်တော်ဒီမှာဒီကောင်လေးဗောနော်ကျွန်တော်ဒီမှာသူ့ရဲ့မော်တာလေးကိုကျွန်တော်ဒီထည့်လိုက်မယ်ထည့်ပြီးဒီမှာ connect ကတ်လိုက်ဗောနော် connect ကတ်ပြီးတော့ဒီမှာသူ့ရဲ့ဝင်လေးထွက်လာတဲ့ခါကျရင်မှာပန်ကာလေးကိုတက်ပြီးတော့လုပ်ရအောင်ဗောနော်ဒီမှာအဖွင့်မိတ်ကလုတ်လေးဒီမှာထည့်မယ်ကျွန်တော်ဒီမှာပထမဆုံးအဆင့်အနေနဲ့တော့ဒီမှာမော်တာနဲ့ဒီတွဲဖို့ပြောင်းတဲ့ကတ်လေးနဲ့ကျွန်တော်ခဲတော့ဆော်ထားဝိုင်းဗောနော်ဒီမှာခဲတော့ဆော်ထားဝိုင်းဒီကနေပြီးတော့မှကျွန်တော်ဘက်ထရီကိုတစ်ခါထပ်ပြီးတော့ခဲဆော်ပြီးဗောနော်ဒီဘက်ထရီကိုခဲဆော်လို့မဆွဲဘူးဆိုရင်ဒီဘက်ထရီထိပ်လေးတွေကိုဒါနဲ့နည်းနည်းလေးချစ်ပြီးတန်သားပေါ်သွားတဲ့ခါကျရင်ခုလိုမျိုးပေါ့နော်ခဲဆော်လို့ရမယ်ဒီဘက်ထရီကိုခဲဆော်လို့မရတဲ့သူတွေတော့ကျွန်တော် video လေးတည်တဲ့တစ်ခုလုပ်ထားတယ်ပေါ့နော်အဲ့ဒီ video ကိုကျွန်တော် description မှာ link ချတာပေးခဲ့မယ်အဲ့ဒါတစ်ဆင့်ပြန်လည်တော့ယူနိုင်ပါတယ်ဗျဟုတ်ပြီဒီမှာဆိုရင်နောက်တစ်ဆင့်အနေနဲ့ကျွန်တော်ဒီမှာခလုတ်လေးနဲ့တွားပြီးတော့ခဲဆိုပြီးတော့ဒီမှာခလုတ်လေးကိုကျွန်တော်ဖောက်ထားတဲ့ဟာလေးရှိတယ်ပေါ့နော်ဒီခလုတ်လေးဖောက်တာမှာကျွန်တော်လက်ကိုဓာတ်ထိသွားတယ်เนาะဒီကောင်နဲ့ဒီဓာတ်နဲ့ကောင်တော့ဖြတ်ပြီးသွားအဲဒီမှာမိသမပြီးတိတ်လေးနဲ့မကတ်ထားပါเนาะကျွန်တော်ဗီဒီယိုမှာအဲ့တော့ကျွန်တော်ပြောချင်တာကတော့ကျွန်တော်ဗီဒီယိုတွေကကျွန်တော်လျှက်စစ်ပစ္စည်းတွေဒါတွေလောက်တဲ့နဲ့ပတ်သက်တဲ့အတွက်ကိုအန်တရေကတော့ရှိရပေါ့เนาะကျွန်တော်ပြည်သက်တွေလည်းလိုက်လို့မယ်ဆိုရင်တေချာကုဒီဇိုင်းတော့လုပ်ပေါ့เนาะဒါတွေလောက်ရဖြစ်တဲ့တော့နည်းနည်းတော့ထိခိုက်ရှာတာတော့ရှိမှာပေါ့เนาะဟုတ်ပြီကျွန်တော်ဒီမှာပေါ့နော်ဒါဆိုရင်ကျွန်တော်ဒီကသွားလာတဲ့အပေါင်းကိုဒီမှာခလုတ်ကိုဒီမှာထည့်ပြီးပါပေါ့နော်ခလုတ်ကိုဒီမှာအပေါင်းလေးဖောက်ပေးထားတယ်ဒီခလုတ်သုံးမယ်ဆိုရင်ကျွန်တော်ဒီမှာ6လေး3ချောင်းရှိတယ်ပေါ့နော်6လေး3ချောင်းရှိတာမှာကျွန်တော်ကအလဲနဲ့အပေါ်2ချောင်းသုံးချင်လည်းရတယ်အောက်2ချောင်းသုံးချင်လည်းရတယ်ပေါ့နော်ဒီလိုခွာသုံးလို့မရဘူးအပေါ်2ချောင်းသုံးမလားအောက်2ချောင်းသုံးမလားကြိုက်လို့သုံးလို့ရတယ်ပေါ့နော်ဒီကမှာအပေါင်းလေးပေါ့ရှိတယ် B+ B- ရဲ့ဒီဘက်ကအောက်ဆိုတော့အထွက်ပေါ့နော်အထွက်အောက်ပလက်အောက်မိုင်းနဲ့ဆိုရင်ထွက်ရှိတယ်ပေါ့နော်ဒီနှစ်ကျူးကကြတော့ကျွန်တော်တို့ဒါအထွက်ဘက်ထရီမဟုတ်ပေါ့နော်ဒါအထွက်ကိုသွားမှာအဲ့တော့အောက်ပလက်အောက်မိုင်းနဲ့မှာဒီကောင်ဆင်းပေးမယ်ဘက်ထရီအတွက်ပေါ့နော်ဒီဘက်ထရီထွက်သွားမယ်နှစ်ကျူးကကြတော့ဒီမှာဘက်ထရီအတွက် B+ B- နဲ့မှာကြဒါဘက်ထရီကျိုးတစ်ကျိုးဆင်းပေးမယ်ပေါ့နော်ဒီကျိုးလေး4ကျိုးကျော်ဒီမှာဒီကောင်လေးမှာသွားဆင်းလိုက်တဲ့သွားပြီးခဲဆော်လိုက်တဲ့အခါကျဒါနောက်ဆုံးအဆုံးသက်ဖြစ်သွားမှာပေါ့နော်
ပြီးဒီမှာဆိုရင်ဒါကျွန်တော်နောက်ဆုံးအခြေအနေဖြစ်သွားပြီပေါ့နော်ဒီမှာဒါဆိုကျွန်တော်ဒီကောင်းလေးထည့်ပြန်ပိတ်လိုက်တဲ့ခါကျရင်အကုန်လုံးသုံးလို့ရတဲ့အခြေအနေဖြစ်သွားပြီပေါ့နော်โอเคတော့ကျွန်တော်ဒီမှာဒီကောင်တစ်ချက်လောက်ပြန်ပြီးတော့စမ်းကြည့်မယ်အကုန်လုံးမထည့်ခင်မှာโอเคဒါလေးကျွန်တော်ဒီမှာခလုတ်ကိုဖွင့်လိုက်ပါနော်မိုက်တယ်လေအားလည်းတော်တော်ကောင်းတာတွေ့ရတယ်ပေါ့နော်ကျွန်တော်တို့သူ့ရဲ့ USB နဲ့ထိုးတဲ့ fan ထက်ကိုဒီကောင်လေအားပိုကောင်းတယ်ပေါ့နော်ဒီမှာမိချစ်ပြမယ်မိချစ်တော့ချစ်လို့ရမှာမဟုတ်ဘူးလေအားလည်းတော်တော်ကောင်းတယ်အတန်နားထောင်ရင်သိမှာပါမကြည့်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီကိုတက်ခဲတွေကိုထည့်လိုက်ပေါ့ဒီကတက်ခဲထည့်လိုက်မယ်ဒါဆိုရင်တော့အဆုံးသတ်လို့ရပြီပေါ့နော်ဒီတက်ခဲလေးကိုဒီမှာတိတ်နဲ့ပတ်ပြလိုက်ပေါ့နော်ဒီမှာအပေါင်းအနှုတ်ထီမပေါ်အောင်ဆိုရတိတ်နဲ့ပတ်ပြလိုက်တယ်ထည့်မယ်ဆိုရင်တော့မျိုးဖော်လုံးလေးတစ်ခုခံပြီပေါ့နော်ဒီမှာကျွန်တော်တို့ဒီရှိမှာခလုတ်ကိုခံထားဖြစ်တဲ့အတွက်ကိုဒီလိုဖော်လုံးလေးတစ်ခုခံပြလိုက်တဲ့အခါကျတော့တွားပြီးတော့ဒီထီအား short ဖြစ်တိုင်းမဖြစ်တော့ဘူးပေါ့နော်အဲ့တော့ဖော်လုံးလေးတစ်ခုဒီလိုလေးခံနိုင်မယ်ခံပြီးတော့မှဒီ battery လေးကိုကျွန်တော်ဒီအနေထည့်လိုက်မယ်ပေါ့နော်ဆိုထားတဲ့ point တွေရှိသေးတယ်အဲ့ကောင်လေးတစ်ချက်လောက်ကျွန်တော် call လေးနဲ့ရင်လိုက်ကတ်လိုက်မှာပေါ့နော်အားလုံးပြီးသွားတဲ့ခါကျရင်ဒီမှာပေါ့နော်အာသွင်းတဲ့ကတ်လေးကိုကျွန်တော်ဒီထဲကိုဒီလိုလေးပဲအသားလေးထိုးထည့်လိုက်မယ်ထိုးထည့်ပြီးတော့ဒီကောင်ကော်နဲ့ကတ်ပြီးမယ်ပေါ့နော်ဒီကော်ကတ်တာကကျွန်တော်တို့ super glue နဲ့ကတ်ချင်လည်းရတယ် glue gun နဲ့ကတ်ချင်လည်းရတယ်ပေါ့နော်ကျွန်တော်တို့မှာဒီကောင် glue gun လေးနဲ့ပဲဒီကောင်လေးကိုကတ်ပြီးလိုက်မယ်ပေါ့နော်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်ဒီနေ့လုပ်တဲ့ပန်ကာလေးကအောင်မြင်စွာနဲ့ပြီးဆုံးသွားပြီပေါ့နော်လက်ကင် mini ပန်ကာလေးဒီမှာအောင်မြင်စွာနဲ့ပြီးဆုံးသွားပြီပေါ့နော်ကျွန်တော်ဒီမှာတိုက်စီအာသွင်းပေါက်လေးရှိတယ်တိုက်စီနဲ့ပဲဒီကောင်သွားပြီးတော့အာသွားသွင်းလိုက်ရုံပဲโอเคဒီမှာဆိုရင်မီနီလေးလင်းပါတယ်တွေ့လားအမီအားပြည့်သွားတယ်ဗောနော်ဘက်ထရီအားပြည့်သွားတယ်အမီအပြလေးဖြစ်ဒီကောင်ပြောင်းလဲပါလိမ့်မယ်အဲ့တော့ဒီကောင်လည်းအဆင်ပြေသွားပြီကျွန်တော်နောက်ဆုံးအနေနဲ့ဒီကောင်လေးကိုစမ်းကြည့်မယ်ဒီမှာခလုတ်လေးရှိတယ်ဗောနော်ခလုတ်သေးလေးရှိတယ်ဒီမှာကျွန်တော်ဖော်တုံးလေးနဲ့ပဲဒီကောင်ပိတ်ထားပြီးရယ်ဗောနော်ဖုံဝင်တဲဝင်မှာရေဝင်မှာကြောက်လို့မှာဖော်တုံးလေးနဲ့ပိတ်ထားပြီးရယ်ဒီမှာလည်းဖော်တုံးလေးနဲ့ပိတ်ပြီးတော့ကော်လေးနဲ့အုပ်ထားပြီးရယ်ဗောနော်โอเคအဲ့တော့ကျွန်တော်ဒီကောင်ဖွင့်လိုက်မယ်โอเคနော်ဒီမှာတော်တော်လေးလေအားပြင်းတာတွေ့ရမယ်ဖော်လုံးလေးရောက်လင်းပါမိုက်တယ်ကျွန်တော်ဒါဆိုရင်ပူတဲ့အခါကျရင်ကျွန်တော်ပန်ကာလေးပေါ့နော်လက်ခတ်ဆရာရက်ခတ်ဆရာမလို့ပဲဒီပန်ကာလေးအလွယ်တကူအသုံးပြုလို့ရမှာဖြစ်တယ်ဒီနားလေးကကျွန်တော်တို့လက်ကင်အမှတ်သားလေးလောက်ထားပါတော့ဒီမှာဒီနားသွားတဲ့ခါကျရင်တော့သူကာဘာမရှိတဲ့အတွက်ကိုလက်သွားထိရဖြစ်တယ်ပေါ့နော်ဒါပေမဲ့အနေတော့မရှိပါဘူးဒီကောင်ကော်ဖြစ်တဲ့အတွက်ကိုကျွန်တော်ဒီမှာထိနေတယ်လို့ပေါ့နော်ဒီကောင်ဘာမှမဖြစ်ဘူးအနေတော့အဲ့လောက်ကြီးမရှိဘူးပေါ့နော်โอเคဒီအောက်ကကျတော့ကျွန်တော်အဖုံးလေးတစ်ခုထပ်တော့လုံးမယ်ပေါ့နော်ဒီမှာအောက်ကိုရေဝင်တဲဝင်မဖြစ်အောင်ဆိုပြီးတော့ကျွန်တော်အဖုံးပေါ့နော်သုံးမှတ်ကပ်ပေါ့နော်အဖုံးလေးတစ်ခုကျွန်တော်ရှာပြီးဒီကောင်တက်လိုက်ဦးမယ်လောဆယ်ကျွန်တော်မှာဒီကောင်မရှိသေးဆိုတော့တက်ပြလို့မရဘူးเนาะဒီကောင်တော့ဘာမှမဟုတ်ဒီကောင်အပိတ်လေးပေါ့เนาะဒီကောင်သုံးမဲ့အပိတ်လေးတစ်ခုသွားရဒီမှာပိတ်လိုက်တဲ့အခါကျရင်ပို့ပြီးအဆင်ပြေအောင်เนาะလက်ကင်ကလည်းပို့ပြီးအကောင်းပါလိမ့်မယ်ပြီးတော့ဒီမှာရေဝင်တဲဝင်ဖုံဝင်လည်းမရှိတော့ဘူးเนาะโอเคကျွန်တော်ဒီနေ့လုပ်ပြတဲ့ပန်ကာလေးကလည်းအရင်အဆင်ပြေပြီးအရင်အသုံးဝင်တာပေါ့เนาะဟုတ်ပြီကျွန်တော်လုပ်ပြတဲ့ဗီဒီယိုလေးဒီနေ့အောင်မြင်စွာပြီးဆုံးသွားပြီဆိုတော့ကျွန်တော်ဒီနေ့ဗီဒီယိုလေးဒီမှာပဲရှင်းထားလိုက်တော့မယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်နေတဲ့တဲ့ဆိုရင်လည်းကျွန်တော် like button လေးနှိပ်ပြီးအားပေးသွားနိုင်ပါတယ်ဗျဟုတ်ပြီကျွန်တော် channel လေးမှာအခုလိုမျိုးပဲကျွန်တော်စိတ်ဝင်စားတဲ့ကောင်းတဲ့ပြင်းနှီးထွင်နှီးစင်နေအစမ်းလေးတွေကျွန်တော်တင်ပေးနေမှာဖြစ်လို့ကျွန်တော်တင်ပေးတဲ့ဗီဒီယိုလေးကြည့်ရှုခြင်းနဲ့ကျွန်တော် channel လေးနှိပ်တဲ့ဆိုရင် subscribe လုပ်တာဖို့မမေ့ပါနဲ့ဗျဒီနေ့ဗီဒီယိုကြည့်ရှုအားပေးတဲ့ပရိသတ်အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်နောက်ထပ်လာမယ်ဗီဒီယိုတင်မှာအားလုံးလည်းနောက်တစ်ခါပြန်လည်ဆုံတွေ့ပါအောင်မယ်ဗျတတာ